မျိုးသားဟာအစည်းအဝေးတစ်ခုလုပ်နေတော့မှပဲသူ့ရဲ့ဖုန်းထဲကိုကလေးမလေးတစ်ယောက်ရဲ့ချစ်စနိုးအနမ်းပေးတဲ့အတန်မက်ဆေ့ချ်တစ်ခုဝင်လာခဲ့တယ်သူ့ရဲ့ဖခင်ကတော့သူ့သားတစ်ယောက်ချစ်သူရသွားပြီးအမှတ်နဲ့ဝမ်းသာနေခဲ့တာပါဒါပေမဲ့အမှန်တော့အဲ့ဒီအတန်ဟာသူ့မုန်းဆုံးမိန်းကလေးစီကမှားယွင်းပြီးပို့မိသွားတဲ့အတန်ဖြစ်နေခဲ့တယ်သူတို့နှစ်ယောက်ဟာငယ်စဉ်ကတည်းကတွေ့ရင်အမြဲတမ်းရန်ဖြစ်နေကြသူတွေဖြစ်ပါတယ်တနေ့မှာတော့အမျိုးသမီးလေးရဲ့အိမ်ရှိကိုရဲရရှိတူကကောင်လေးတစ်ယောက်ကိုခေါ်ဆောင်လာခဲ့တယ်အဲ့ဒီကလေးငယ်လေးကသူမနဲ့သူမအမုန်းဆုံးအမျိုးသားတို့ရဲ့တားဖြစ်တယ်လို့ပြောလာခဲ့ပါတယ်သူဟာအနာဂတ်2030ခုနှစ်ကနေရောက်ရှိလာတာဖြစ်ပြီးမိခင်ဖြစ်သူကဖခင်ဖြစ်သူကိုစူပူပြီးရင်အိမ်ပြန်လာတတ်တာကြောင့်အခုလိုလိုက်ရှာနိုင်ခြင်းဖြစ်တယ်လို့ဆိုပါတယ်အမျိုးသမီးလေးလည်းကလေးငယ်ဟာအနာဂတ်ကနေရောက်လာတာကိုသိရှိသွားပြီးတဲ့နောက်ပြန်ပွဲတစ်ခုကနေပြီးခါစားဖြစ်တဲ့အမျိုးသားစီကိုတွားရောက်ကကလေးရဲ့တပ်ပုံကိုပြသခဲ့တယ်အမျိုးသားကတော့သူမကိုစိတ်ကျမ်းမာရေးစေယုံတွားပြဖို့သာပြောဆိုခဲ့တာကြောင့်သူမလည်းမတက်တာပဲတွေးတာစစ်ဆေးဖို့အတွက်သူ့ရဲ့စပင်ကိုအတင်းဆွဲနှုတ်ယူခဲ့ရပါတော့တယ်ကလေးငယ်ကသူ့ကိုဖေဖေလို့ခေါ်ဆိုတဲ့အခါအမျိုးသားကသူဟာအသက်24နှစ်တာရှိသေးပြီးဘယ်သူနဲ့မှလည်းမတွဲဘူးသေးကြောင်းညင်းဆိုခဲ့တယ်ဒါပေမဲ့သူမကတွေးတာ DNA စစ်ဆေးချက်ရလဒ်ကိုပြသလိုက်တဲ့အခါမှာတော့သူတို့နှစ်ယောက်လုံးအံ့ဩမြင်တက်သွားခဲ့ရပါတယ်ဘာလို့လဲဆိုတော့သူတို့နှစ်ယောက်ဟာအဲ့ဒီကလေးရဲ့တကယ်မိဘအရင်းတွေဖြစ်နေလို့ပါပဲသူတို့နှစ်ယောက်ဟာအနာဂတ်မှာအိမ်အောင်ကြပြီးကလေးရလာမယ်ဆိုတာကိုလုံးဝမယုံကြည်နိုင်ပဲထပ်မံရန်ဖြစ်နေကြပြန်တယ်အဲ့ဒီအချိန်မှာကောင်လေးကထွက်လာပြီးမေမေနဲ့ဖေဖေကအရန်ချစ်ကြတာပါလို့ပြောဆိုခဲ့ပါတယ်သူတို့နှစ်ယောက်ဟာအနာဂတ်မှာသူတို့ရဲ့အိမ်အောင်ရေးအဆင်မပြေတာကြောင့်ပဲတားဖြစ်သူကအချိန်ခီးနေပြီးသူတို့ကိုလာရောက်တားဆီးတာဖြစ်နိုင်တယ်လို့တွေးဆမိသွားကြတယ်ဒါကြောင့်သူတို့နှစ်ယောက်လုံးကငါတို့ဆက်ပြီးမုန်းနေကြမယ်ဆိုရင်အိမ်အောင်ကြမှာမဟုတ်ဘူးလို့သဘောတူညီမှုရယူခဲ့ကြပါတယ်ဒါပေမဲ့ကလေးငယ်ကသူတို့နှစ်ယောက်လုံးကိုအတူတူတိတ်ခိုင်းတာကြောင့်ညဘက်မှာအတူအိတ်ဆက်ခဲ့ရပြီးမနက်မိုးလင်းတဲ့အခါမှာတော့တယောက်ကိုတယောက်ဖတ်ထားမိတဲ့တာဖြစ်နေကြတာကိုတွေ့ရှိကလက်ဖြန့်သွားခဲ့ရတယ်သူတို့ဟာကလေးရှိမှတော့လင်မယားအယောင်ဆောင်နေခဲ့ကြရပြီးကောင်လေးကညတိုင်းအတူတူအိတ်ဖို့ကြီးကြနေခဲ့ပါတယ်တရက်မှာတော့ကောင်လေးကိုတိတ်ပြီးတဲ့နောက်သူတို့နှစ်ယောက်လုံးဟာတဘာဝအလျောက်လက်ချင်းရိုက်ဖို့ကြိုးစားမိသွားကြတယ်ဒါပေမဲ့အမျိုးသမီးလေးကရှက်ကိုရှက်ကန်းနဲ့အိမ်ပြန်ဖို့ပြင်ဆင်ပြီးကလေးကိုကောင်းကောင်းဆောက်ရှောက်ဖို့မှာကြားခဲ့ပါတယ်နောက်ရက်တွေမှာလည်းသူမဟာအိမ်ကိုနေတိုင်းလာရောက်ပြီးကောင်လေးနဲ့ကစားပေးခဲ့တယ်အမျိုးသားဖြစ်သူကလည်းပျော်ရွှင်နေတဲ့မိခင်နဲ့သားကိုကြည့်ပြီးသူ့ရင်ထဲမှာပျော်ရွှင်မှုကိုခံစားလာရပါတော့တယ်အဲ့ဒီညမှာပဲအမျိုးသမီးလေးရဲ့မိခင်ကသူမကိုအောင်သွဲပေးဖို့အတွက်ဘလို့အမျိုးသားမျိုးကိုသဘောကျလဲလို့မေးမြန်းခဲ့ပါတယ်အဲ့ဒီမိကွန်းကိုကြားလိုက်ရတဲ့အခါမှာတော့အမျိုးသမီးလေးဟာသူမကိုသူမတတိမထားမိပဲအဲ့ဒီအမျိုးသားကောင်လေးတို့နဲ့အတူကရင်ပေါ်မှာပျော်ရွှင်စွာအိတ်ဆက်ခဲ့ရတဲ့အချိန်တွေကိုတတိယတန်းတမိနေခဲ့ပါတော့တယ်ဗျာ